ုလိုချိန်မျိုးမှာကိုခါကောင်းကြားမှနေဖို့လိုအပ်တယ်ဗိုက်တာမင်မလုံလောက်တဲ့ယာရင်လည်းအဖေးမလို့လားထိထပ်ဖို့ကြမ်းပါစေတဲ့နည်းလမ်းရှိရဲ့လေလုံလောက်တဲ့ခွန်အားနဲ့ကိုခံစွားရတဲ့အတွက်ဗိုက်တာမင် C နဲ့ဗိုက်တာမင် B အုပ်စုချိုးကြပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပုံကြမ်းပါစေတဲ့ Energon C လက်ရှိအစိုးရအနေနဲ့လာမယ့်ရွေးကောက်ပွဲမှာ NLD ပါတီအနိုင်ရောင်းအကူအညီမပေးဘူးပြည်ထောင်စုကြံ့ခိုင်တဲ့ဖွံ့ဖြိုးရေးပါတီမှမင်းကင်းပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးမောင်မြင့်ကပြောပါရယ်ဇွန်လ25ရက်နေ့ကစိတ်ကဲမြို့နယ်ရှိပြည်ခမ်းဖြိုးပါတီရုံးမှပြုတ်လုခဲ့တဲ့သတင်းစာရှင်းလင်းပွဲမှာပြောတာဖြစ်ပြီးအစိုးရအဖွဲ့ဝင်တွေရဲ့အဆောင်အယောင်ပစ္စည်းတွေကိုမဲဆွဲရမှာအတော့မပြုတ်ဘူးသူကပြောပါရယ်နိုင်ငံတော်အစိုးရတော့ခင်ဗျအားလုံးပြောစီရမလို့ဘူးဒီချိန်မှာ NLD led government နဲ့ NLD ဦးဆောင်တဲ့အစိုးရဖြစ်နေတယ် NLD ဦးဆောင်တဲ့အစိုးရဖြစ်နေတဲ့ခါကျတော့သူ့ပါတီကိုသူကပစားပေးလို့မရဘူးဦးစားပေးလို့မရဘူးသူပါတီကိုဦးစားပေးမဲ့ကိစ္စမျိုးတွေကိုအစိုးရကိုယ်တိုင်ကလုပ်မယ်ဆိုလို့ရှိရင်ဒါမှမဟုတ်ရွေးကောက်ပွဲဟာဘယ်တော့မှ free and fair ဖြစ်လို့မရှိဘူးလို့ကျွန်တော်ကအတိအတင်းပြောချင်တယ်ဒါမှမဟုတ်အစိုးရကလည်းတဲ့တဲ့ပဲရက်ပေးပါအဲ့တော့လာမဲ့ရွေးကောက်ပွဲမှာနိုင်လို့ NLD ကပဲအစိုးရဖွဲ့နိုင်ရင်ခင်ဗျားတို့စိတ်အုပ်ချုပ်ဒါကိုကျွန်တော်ဘာမှပြောစရာကြောင်းမရှိဘူးဒါပေမဲ့ရွေးကောက်ပွဲမှာတော့ဖြင့် NLD ပါတီအနိုင်ရရှိဖို့အတွက်ကိုအစိုးရကအခုညီမလုပ်ပါနဲ့ဖြောင်းမမပဲကျွန်တော်တို့ရက်တည်ပေးပါလို့ဒါကိုလည်းကျွန်တော်ပြောချင်တယ်လွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်ဖို့ခရိုနီတွေ INGO တွေနဲ့ရွေးကောက်ပွဲကော်မရှင်စတဲ့အဖွဲ့အစည်းတွေကဗတ်မလိုက်ပဲဂျားထဲမှာယက်တီကြဖို့ပြည်ခံဖြိုးမတ်ကပြောပါတယ်။ဒါအပြင်ဗိုလ်ချုပ်ကြီးဟောင်းသူရဦးရွှေမင်းရဲ့ပြည်ထောင်စုကောင်းကျိုးဆောင်ပါတီ UBP ဟာပြည်ခံဖြိုးပါတီရဲ့လက်ခွဲမဟုတ်ဘဲပြိုင်ဘက်ပါတီဖြစ်တယ်လို့ဆိုပါတယ်။ကျွန်တော်တို့က USDP သူက UBP ဆိုတော့ဆင်လူယိုးမဖြစ်နေတယ်။ပြီးတော့ဦးရွှေမင်းကတက်ကဗိုလ်ချုပ်ကြီးလှုပ်သွားတယ်။ပြီးတော့လည်းကျွန်တော်တို့ပါတီကနေဒါထွက်သွားတယ်ဆိုတဲ့အခါကျတော့လူတွေကကျွန်တော်တို့ရဲ့လက်ခွဲလားလို့ထင်နေတာရှိတယ်လို့ကခွာချပါတယ်မတူကျွန်တော်တို့နဲ့ပေါင်းစရာအကြောင်းလည်းမရှိဘူး USDP ကတက်တက် UBP ကတက်တက်ပါတီမဆိုင်ဘူးကျွန်တော်တို့ကပြိုင်ဖက်ပဲရန်သူတော့မဟုတ်ဘူးပေါ့ဗျာဒီကနေ့ပြုတ်လုခဲ့တဲ့သတင်းစာရှင်းလင်းပွဲကိုပြည်ခံပြိုးပါတီမှဦးဆောင်ပြီးတိုင်းသားပါတီတချို့ပါဝင်ရှင်းလင်းမယ်လို့စီစဉ်ထားခဲ့ပေမဲ့တိုင်းသားပါတီတွေတော့ပူးပေါင်းပါဝင်လာတာမတွေ့ရပဲတတိပုဂ္ဂလပုဂ္ဂိုလ်အချို့ပါဝင်လာတာကိုတွေ့ရပါတယ်ခင်ဗျာ